အခုကျွန်တော် header file တွေအကြောင်းကိုဆက်ပြီးပြောပြပါမယ် header file တွေဆိုတာကျွန်တော်တို့ဘာလဲဆိုတော့ကျွန်တော်တို့သူများရေးထားတဲ့ program တွေဒါမှမဟုတ်ရှင် C programming ကိုတည်ထွင်ထားတဲ့လူတွေရေးပြီးသား program တွေပေါ့နော်အဲ့ဒီသူတို့ရေးပြီးသား function လေးတွေ software အပိုင်းအစာလေးတွေကိုကျွန်တော်တို့ယူသုံးချင်တယ်ဆိုလို့ရှိရင်သူတို့နဲ့ဆိုင်ရာ header file လေးကိုကြီးညာပေးရပါတယ်အဲ့လိုကြီးညာပြီးတော့ကျွန်တော်တို့ယူသုံးလိုက်ရုံနဲ့သူများရေးပြီးသား function အပိုင်းအစာတွေကိုကျွန်တော်တို့အလွယ်တကူယူသုံးနိုင်ပါတယ်ဒါကြောင့် program ရေးရတာအရန်ပြီးလွယ်လာစေပါတယ်အဲ့လိုရေးဖို့အတွက်ဆိုလို့ရှိရင် preprocessor ကိုကျွန်တော်တို့က chef include ဆိုတဲ့ဒီစကားလုံးလေးနဲ့သုံးပြီးတော့ကျွန်တော်တို့ပြောပြလိုက်အောင်ပဲဖြစ်ပါတယ်အဲ့လိုပြောပြလိုက်လို့ရှိရင် preprocessor ကအဲ့ဒီ file တစ်ခုလုံးကိုအစားထိုးပြီးတော့ထည့်ပေးပါမယ်အဲ့တော့အများဆုံးမဖြစ်မနေသုံးလေးရှိတဲ့ header file ကတော့ stdio.h ဖြစ်ပါတယ် standard input output header file ဖြစ်ပါတယ်အဲ့တော့ standard input output ဖြစ်တဲ့အတွက်ကြောင့်အခြေခံကြဆုံး keyboard နဲ့ monitor ကိုကင်တွယ်ပြီးတော့ operation တွေပြုလုပ်မှာဖြစ်ပါတယ် header file သင်ခန်းစာအနေနဲ့အရေးကြီးပါတယ်လိုအပ်လာတဲ့ချိန်မှာကိုယ်တိုင် header file တွေကိုရေးသားဖို့လိုအပ်လာနိုင်ပါတယ် header file တွေထဲမှာဘာတွေပါလေးရှိတယ်ဆိုတော့ကျွန်တော်ဟိုတနေ့ကပြောထားခဲ့သလို chef file ကိုတုံးထားတဲ့ကျွန်တော်တို့very ကိန်းဂဏန်းတွေကုတ်အတူလေးတွေနောက်တစ်ခုက global variable တွေနောက်တခြား file တွေကို header file တွေကိုစုပြီးကြီးညာထားတာတွေ header file တစ်ခုတည်းမှာတခြား header file တွေပြန်ပြီးတော့ကြီးညာထားရလည်းရှိနိုင်ပါတယ် constant တွေနောက်ပြီးရင်ကျွန်တော်တို့ယူသုံးလို့ရတဲ့ function တွေရဲ့ကျွန်တော်တို့အသုံးပြုပုံတွေပေါ့နော်အဲ့အချက်လက်တွေရှိတတ်ပါတယ်အဲ့တော့ header file တစ်ခုကိုသုံးတဲ့ပုံစံလေးကိုနမူနာပြရမယ်ဆိုလို့ရှိရင်ဒီမှာမြင်တွေ့နေရတဲ့အတိုင်းပဲကျွန်တော်တို့ chef include square bracket နဲ့angle bracket နဲ့ကျွန်တော်တို့ဒီမှာ file ရဲ့နာမည်လေးဖြစ်ပါတယ်ဒါမှမဟုတ်လို့ရှိရင်ကျွန်တော်တို့က chef include open inverted comma close inverted comma နဲ့ file ဆိုပြီးတော့ရေးလို့ရပါတယ်အဲ့တော့အဲ့နှစ်ခုရဲ့ကွာခြားချက်ကဘာလဲဆိုတော့ကျွန်တော်ရှေ့မှာပြောခဲ့သလိုပဲ angle bracket နဲ့ဆိုလို့ရှိရင် C compiler ကိုကြိုပြောထားတဲ့ header file တွေစုထားတဲ့နေရာမှာသူသွားရှာမှာဖြစ်ပါတယ်ဒီ file ကိုမရှိရင် error ပေးမှာဖြစ်ပါတယ်အဲ့တော့ open inverted comma close inverted comma ကတော့ဒီ C source code file အခုဒီ header file ရေးထားတဲ့ file နဲ့ folder ထဲမှာသွားရှာမှာဖြစ်ပါတယ် same folder ထဲမှာသွားရှာမှာဖြစ်ပါတယ်တကယ်လို့ကျွန်တော်တို့ကပတ်အတိအကျပေးနေတယ်ဆိုရင်တော့ C တွေက D တွေကဘယ် header file စသဖြင့်ပတ်အတိအကျပေးလို့ရပါတယ်ဒါလေးက header file ရဲ့သဘောတရားလေးဖြစ်ပါတယ်အဲ့တော့ကိုယ်ပိုင် header file လေးတစ်ခုရေးခြင်းလဲဆိုရင်အသုံးချခြင်းလဲဆိုဘယ်လိုပုံစံအသုံးချလဲ header file တစ်ခုကဘယ်လိုလုပ်တာလဲဆိုတာလေးကိုရှင်းပြပါမယ်ကျွန်တော်တို့ပထမဆုံး file လေးတစ် file ဖန်တီးပါမယ်ဒီမှာဆိုလို့ရှိရင်နမူနာပေးထားတာ cal.h ဆိုတဲ့ header file လေးတစ်ခုရေးပါမယ်အဲ့ဒီမှာဒီတစ်ကြောင်းပဲရေးမှာဖြစ်ပါတယ်ဘာမှမပါပါဘူးကျွန်တော်တို့ function တွေကိုကြီးညာတဲ့ပုံစံတစ်ခုရေးမှာဖြစ်ပါတယ်အဲ့ဒီ header file ကိုခေါ်သုံးဖို့အတွက်ကတော့ကျွန်တော်တို့ဒီမှာပြထားခဲ့သလိုပဲသူ့ကို header file ကျွန်တော်စုပ်ကုန်းနဲ့အတူတူ save လုပ်ပြီးတော့ folder ထဲမှာ save လုပ်ပြီးတော့ဒီလိုပုံစံမျိုးနဲ့ကျွန်တော်တို့ include လုပ်ပြီးတော့ကြီးညာပေးရမှာဖြစ်ပါတယ်အဲ့ဒါကို C processor နေပြီးတော့ဒီအကြောင်းကိုကျွန်တော်တို့ဘယ်လိုအစားထိုးရပြင်လိုက်လဲဆိုတာကိုကျွန်တော်တို့ကြည့်ကြရအောင်အခုဒီမှာဆိုလို့ရှိရင်ကျွန်တော်တို့ C processor နေပြီးတော့ chef include car.h ဆိုတဲ့နေရာမှာအဲ့ car.h file ထဲမှာရှိတဲ့စာသားတွေကို copy ကူးပြီးဒီနေရာမှာအစားထိုးလိုက်တာကိုတွေ့ရမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့က header file include လုပ်တယ်ဆိုတာတကယ်တော့ physically အဲ့ file ယူဒီတဲ့ကိုဆွဲထည့်လိုက်တာပဲဖြစ်ပါတယ်ဒါကြောင့်မလို့တည်တံ့ဖယ်ထုတ်ထားခြင်းနဲ့အပိုင်းတွေကိုကျွန်တော်တို့ header file တစ်ခုအနေနဲ့ခွဲပြီးတော့မှအဲ့ file ကို include ပြန်လုပ်ခြင်းအပြင်ကျွန်တော်တို့ကရှင်းလင်းတဲ့ file တစ်ခုကိုဖန်တီးနိုင်မှာဖြစ်ပါတယ်အဲ့တော့ဒီဘက် file ကိုစစ်ဆေးတဲ့အခါမှာလည်းသူ့တစ်ပိုင်းပဲရှင်းလင်းစစ်ဆေးလို့ရပြီးတော့ header file ကိုလည်းကျွန်တော်တည်တံ့သွားပြီးတော့စစ်ဆေးပြင်ဆင်နိုင်ပါတယ်တခါတလေမှာကျွန်တော်တို့ header file တွေအများကြီးကိုတွဲသုံးရတဲ့အနေအထားမျိုးရှိတတ်ပါတယ် file တွေအများကြီးခွဲရေးတဲ့အနေအထားမျိုးလည်းကြုံလာမှာဖြစ်ပါတယ် program ကြီးလာသလို
အဲ့လိုအခြေအနေမျိုးမှာဆိုလို့ရှိရင်ကျွန်တော်တို့ဒီ header file တွေကိုနှစ်ခါထပ်ပြီးမကြေညာမိအောင်စစ်ဆေးဖို့လိုပါတယ်အဲ့တော့အဲ့လိုစစ်ဆေးဖို့အတွက်ဆိုလို့ရှိရင်ကျွန်တော်တို့ဒီ header file ကြေညာတဲ့နေရာတွေမှာ if and def ကိုသုံးပြီးကြေညာနိုင်ပါတယ်ရှေ့မှာလည်းကျွန်တော်ပြောခဲ့ပြီးပါပြီအဲ့တော့အဲ့ header file ကိုမကြေညာသေးဘူးဆိုတော့မှကြေညာမယ်ဆိုပြီးတော့ရှင်းမှာဖြစ်ပါတယ်ပထမဆုံး if and def နဲ့စစ်ထားတာဖြစ်ပါမယ်အဲ့တော့ကျွန်တော်တို့အမှားနဲ့အောင်ရေးသားတဲ့သဘောလေးပါကျွန်တော်တို့နမူနာအနေနဲ့ဒီမှာကြည့်ပါကျွန်တော်တို့ကနောက်ထပ်ရေးနည်းတစ်ခုကတော့ဘာလဲဆိုတော့ system ပေါ်မှာမူတည်ပြီးတော့ကျွန်တော်ရေးသားတဲ့နည်းဖြစ်ပါတယ်ကျွန်တော်တို့ OS တစ်ခုပေါ်မှာကျန်တဲ့ OS တစ်ခုနဲ့မတူတဲ့အခါမျိုးမှာဆိုလို့ရှိရင်ဘယ် OS ဆိုလို့ရှိရင်ဘယ် header file ကိုသုံးမယ်ဆိုပြီးတော့ကျွန်တော်တို့ပြောင်းရေးထားတာဖြစ်ပါတယ်ဒါဆိုပထမ system ပထမ environment မှာဆိုရင်ဒီ header file ကိုသုံးမယ်ဘယ် header file တွေကြဘယ်အခြေအနေကြလို့ရှိရင်ဘယ် header file အသုံးပြုမယ်ဆိုပြီးတော့ကျွန်တော်တို့ flexible ဖြစ်အောင်ရေးသားထားဖြစ်ပါတယ်ဒါဆိုရင်ဒီ source code ကအဲ့ system တွေအားလုံးမှာအဆင်ပြေမှာဖြစ်ပါတယ်ဒီမှာဆိုလို့ရှိရင်ကျွန်တော်တို့ဒီ library function တွေသုံးတဲ့အကျိုးကျေးဇူးတွေပါ header file တွေကိုသုံးတဲ့အကျိုးကျေးဇူးတွေပါအဲ့တော့ရှေ့ရနေပြီးတော့လူတွေကကြိုပြီးတော့အများကြီးရေးပေးခဲ့တာဖြစ်တဲ့အတွက်ကြောင့်အလုပ်လုပ်တာသိကြပါတယ်နောက်တစ်ခုကဘာလဲဆိုတော့ function တွေကဒီ system တွေနဲ့အကိုက်ဆုံးဖြစ်အောင်လို့အတော်ဆုံး programmer တွေကနေပြီးတော့သိချရေးထားတာဖြစ်ပါတယ်ဒါကြောင့်မလို့အဲ့ programmer တွေက optimize ဖြစ်ပါတယ်ဆိုလိုချင်တာကအရန်အလုပ်လုပ်တာအဆင်ပြေပါတယ်အရန်မြန်တယ်အဆင်ပြေချုံးမွေတယ်အဓိကကတော့တုံးတန်းအသေးစိတ်ရေးနေရမယ်ဆိုလို့ရှိရင်အချိန်အများကြီးပိုကုန်သွားမှာဖြစ်တဲ့အတွက်ကြောင့်ဒါတွေကိုကျွန်တော်တို့အစဉ်အသင့်ယူသုံးလိုက်ရုံနဲ့ကျွန်တော်တို့ဒီအချိန်တွေကိုစုဆောင်းထားပြီးသားဖြစ်ပါတယ်အချိန်ကျွန်တော်တို့အချိန်တွေဟလာအများကြီး save ဖြစ်သွားတော့ပေါ့နောက်ပြီးဒီ function လေးတွေကသုံးရတာပေါ့ပါပါရှိတယ်လွယ်လွယ်ကူကူရှိတယ်အဲ့တော့ဒီ portable ဖြစ်တယ်ဆိုတဲ့သဘောကဘယ်လို system မျိုးမှာပဲဖြစ်ဖြစ်အတူတူပဲဖြစ်တယ်ဆိုတာကိုပြောတာကျွန်တော်တို့အခု C နဲ့ရေးတဲ့ဥစ္စာဆိုရင်ကျွန်တော်တို့ C ကိုသုံးလို့ရတဲ့ system တော်တော်များများမှာအလုပ်လုပ်ပုံအတူတူပဲဖြစ်ပါတယ်ဒါကိုဆိုလိုချင်တာဖြစ်ပါတယ်ဒီဥမာလေးမှာဆိုလို့ရှိရင် math.h header file လေးသင်္ချာနဲ့ပတ်သက်တဲ့ header file လေးကျွန်တော်တွဲလိုက်ပြီဆိုတော့ ਨੇ square root ရှာတဲ့ကျွန်တော်တို့ function ကိုယူသုံးနိုင်ပြီဖြစ်ပါတယ်ကိုယ့်အကို square root ရှာတဲ့ theory နဲ့ function ဖြစ်အောင်ရေးမယ်ဆိုရင်အတော်လေးကိုခက်ခဲရေးရမှာဖြစ်ပါတယ်အဲ့တော့ C မှာတခြား header file တွေအများကြီးရှိပါသေးတယ်အဲ့ header file တွေကိုကျွန်တော်တို့ကဘယ်မှာကြည့်လို့ရသေးလဲဆိုတော့အဲဒီမှာ C++ ရဲ့ header file နဲ့အကုန်လုံးကိုကြည့်လို့ရပါတယ်အဲ့တော့ဒီမှာသူ့ရဲ့ function တွေပုံမူတည်ပြီးတော့အုပ်စုတွေခွဲထားပါတယ် header file အုပ်စုတွေနော် header file ဒီကနေပြီးတော့အသေးစိတ်သွားကြည့်လို့ရပါတယ်အဲ့ဒီ header file นี่ဘယ်ထဲမှာရှိသလဲဆိုတော့ကိုယ့်ရဲ့ system ပေါ်မှာမူတည်နေပါတယ်ကျွန်တော်တို့ဘယ်ပုံမှာတင်ထားလဲဘယ် software တွေတင်ထားလဲဆိုတဲ့ပုံမှာမူတည်ပါတယ် C compiler တွေပေါ့ကျွန်တော်အနေနဲ့ဆိုရင်ဒီ code block ထဲမှာတင်ထားတဲ့ header file တွေကဒီ location မှာရှိပါတယ်ဒီ address မှာရှိပါတယ်အဲ့ဒီမှာကျွန်တော်တို့သုံးနေတဲ့ header file တွေရှိပါတယ်ဖွင့်ဖတ်လို့ရပါတယ်အဲ့တော့ stdio.h ဆိုတော့ကျွန်တော်သုံးနေကြ header file ကြီးကဘယ်လိုရှိလဲကြိုက်တဲ့ editor နဲ့ဖွင့်လိုက်ပါဟောဒီမှာဆိုလို့ရှိရင်ကျွန်တော်တို့ header file ထဲမှာပါတဲ့အကြောင်းအရာတွေကိုတွေ့ရမှာဖြစ်ပါတယ်အဲ့တော့ဒီမှာကျွန်တော်ပြောတဲ့အတိုင်းပဲကြို define လုပ်ထားတဲ့အချက်တွေပါပါမယ်အဲ့တော့ဒီစကားလုံးကတကယ်တော့တန်ဖိုးလေးက1ပါဒါဆိုရင်2ပါဒါဆိုရင် hexadecimal တန်ဖိုးဒီလောက်ဖြစ်ပါတယ် A0
ဒီမှာသူ့ထဲမှာ structure တွေကြီးညာထားတာကိုတွေ့ရမှာဖြစ်ပါတယ်function header ကြီးညာတဲ့ဟာတွေဒီထဲမှာတွေ့ရမှာဖြစ်ပါတယ်အဲ့တော့သူ့ထဲမှာကြီးညာထားတဲ့ header file တွေကိုကျွန်တော်တို့ machine code တွေအနေနဲ့ရေးထားပြီးသားရှိပါတယ်အဲ့ဒါကိုကျွန်တော်တို့ယူသုံးနေတာဖြစ်ပါတယ်ဒါကတော့ကျွန်တော်တို့ဒီထဲမှာ install လုပ်ထားတာလေးပါ Visual Studio တင်ထားတယ်ဆိုလို့ရှိရင်တခြားနေရာတွေမှာလည်း header file တွေရှိနေပါသေးတယ်ဒီမှာဆိုလို့ရှိရင်ကျွန်တော်တို့ဒီ location ဒီ address မှာ header file တွေရှိနေပါသေးတယ်ဒါကတော့အဲ့ဒီ header file တွေကယူသုံးတဲ့ object file တွေရှိတဲ့နေရာတွေဖြစ်ပါတယ်ဒီနေရာတွေမှာ object file တွေရှိတတ်ပါတယ်ဒီ object file တွေကနေပြီးတော့ print out to scan out to ရေးထားတဲ့ function တွေကိုပြန်ပြီးတော့ပြန်ပေါင်းထည့်ပေးတာဖြစ်ပါတယ် C compiler ကနေပြီးတော့ exe file ထွက်လာတဲ့ချိန်မှာအဲ့ဒီရေးပြီးသား function တွေပါလာတာဖြစ်ပါတယ်အဲ့ဒီ header file တွေအကုန်လုံးကိုတေချာကြည့်လို့ရတဲ့နေရာလေးကတော့ဒီနေရာလေးပါအဲ့ဒီနေရာလေးတော့သဘောကျဆုံးပါအဲ့ဒီ address လေးကိုတွားလိုက်ပါအဲ့ဒီမှာဒီကျွန်တော်တို့ header file နေရဲ့သူ့ရဲ့ function တွေကိုသင်ယူနိုင်ပါတယ်အဲ့တော့ဥပမာဆိုရင် stdio.h ဒီမှာဆိုရင်အသုံးများတဲ့ function တွေရှိတယ် stdio.h ကိုကျွန်တော်တို့ရွေးလိုက်မယ်ဆိုလို့ရှိရင်သူ့ရဲ့ကျွန်တော်တို့အသေးစိတ်ရှင်းလင်းချက်လေးတွေပါလိမ့်မယ်အထက်ကအကြောင်းအရာတစ်ခုချင်းစီရဲ့ဥပမာဆိုရင်ဒီ function လေးကိုကျွန်တော်သိကျင်တယ်ဆိုလို့ရှိရင် function လေးကို click ခောက်လိုက်မယ်ဆိုလို့ရှိရင်ကျွန်တော်တို့ကအဲ့ function လေးရဲ့အထဲမှာပါတဲ့အချက်တွေကိုအသေးစိတ်ရှင်းထားတာကိုတွေ့ရမှာဖြစ်ပါလိမ့်မယ် flash တွေသူ့ရဲ့ flag တွေသူ့ရဲ့ example တွေကျွန်တော်တွေ့ရမှာဖြစ်ပါတယ်ဒီမှာဆိုရင်အသုံးပြုပုံနမူနာလေးပါအဲ့တော့ဒါလေးကိုကျွန်တော်တို့ကူးယူပြီးတော့ program run ကြည့်စမ်းသပ်ကြည့်ခြင်းအပြင်ဒီ function ရဲ့အလုပ်လုပ်ပုံကိုကျွန်တော်တို့ရှိနိုင်ပါတယ်အသေးစိတ်ဒီမှာရှိပါတယ်အဲ့တော့တော်လေးကိုပြည့်ပြည့်စုံစုံရေးသားထားတာကိုတွေ့ရမှာဖြစ်ပါတယ်ခုနသင်္ချာနဲ့ပတ်သက်တဲ့ function ဆိုတဲ့ဘာတွေရှိလဲအဲ့ဒီမှာအကုန်ရှိပါတယ်အဲ့တော့အများကြီးပါပဲဒီဟာကြီးကိုမှွေနောက်မယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ရေးနိုင်တဲ့အစွမ်းတွေအများကြီးပိုရှိလာမှာဖြစ်ပါတယ်အလွတ်ချက်ထားဖို့မလိုပါဘူးဒီနေရာလေးထဲမှာဖြည်းဖြည်းချင်းလာရှာပြီးတော့ example လေး run ကြည့်ရုံနဲ့အများကြီးပိုသိလာမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ငယ်ငယ်တုန်းကတော့ဒီ C programming ရဲ့ head file ထဲမှာပါတဲ့ဒီလို header file လေးတွေနဲ့ example လေးတွေကြည့်ပြီးတော့မှ programming ကိုကိုယ့်ဘာသာကိုပြန်သင်လာရတာဖြစ်ပါတယ်ဒီ header file လေးတွေရဲ့အသုံးဟာတိတ်ပြီးတော့အဖို့တန်ပါတယ်ကျွန်တော်အနေနဲ့ if as if why do why အဲ့လောက်လေးသိထားရုံနဲ့ဒီ header file လေးတွေအသုံးချနိုင်ရုံနဲ့ program တွေအများကြီးရေးနိုင်ပါတယ်အစွမ်းထပ်ပါတယ်ဒီ program တွေကပြည့်လဲပြည့်စုံပါတယ်ဒီထဲမှာမပါတဲ့ function တွေကိုပဲကိုယ့်ရေးဖို့လိုအပ်မှာဖြစ်ပါတယ်ကဲဒီလောက်ဆိုရင်တော့ header file နဲ့ဆိုင်တဲ့အကြောင်းအရာတွေကိုရှင်းပြတာတော်တော်လေးကိုပြည့်စုံသလောက်ရှိသွားပါပြီနောက်ကြုံကြလာတဲ့ချိန်ကျရင်ကိုယ်ပိုင် header file တွေဘယ်လိုရေးတယ်ဆိုတာကိုရှင်းပြပါဦးမယ်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ